အခု video မှာတော့ computer ကိုဘယ်လိုသက်ရှင်ရေးလုပ်လဲဆိုတာကိုပြပြသွားမှာဖြစ်ပါတယ်။ဆိုတော့ကိုယ်ဆက်ကလေးနေတဲ့အခါမျိုးလေးမှာပဲဖြစ်ပေါ့နော်။အဲဆိုရင်မလိုတဲ့ file လေးကို computer မှာရှင်းဖို့လိုတယ်။အဲ့ဒါလေးကိုဘယ်လိုလုပ်မလဲဆိုတာကိုပြပြသွားမှာဖြစ်ပါတယ်။ဆိုတော့ပထမဆုံးအနေနဲ့ this PC ပေါ့နော်။ဒီ this PC ပေါ်ကို right click ထောက်လိုက်။ right click ထောက်ပြီးသွားရင် manage ကိုနှိပ်ပါ။ manage ကိုနှိပ်လိုက်။ manage ကိုနှိပ်ပြီးရင်ဒီလိုလေးပေါ်လာနိုင်မယ်။အခါမှာပြီးရင်ဒီ event viewer ဆိုတဲ့ဒီညာလေးအဲ့ဒါလေးကိုနှိပ်လိုက်ပါ event viewer လေးကိုနှိပ်လိုက်ပြီးသွားရင်ဒီထဲမှာရှိခဲ့တဲ့က window logs အဲ့ဒါလေးကိုလည်းထပ်ပြီးတော့အများလေးကိုထပ်ပြီးတော့နှိပ်လိုက်မယ်ဆိုတော့အဲ့ဒီမှာ application တွေ security setup system forwarded events အဲ့လိုမျိုးရှိတယ်အဲ့ဒါတွေကိုရှင်းမယ်ပေါ့နော်ဆိုတော့ပထမဆုံး application နဲ့ကိုရှင်းမှာမလို့ application ကိုတစ်ချက်နှိပ်လိုက်ပါနှိပ်ပြီးရင်ခဏတော့စောင့်ပြီးပေါ့နော်နည်းနည်းလေးကြာတဲ့ဒီဟာလေးခဏဆောင်ပြီးမယ်။ Okay ပေါ်လာပြီ။ဒီလိုပေါ်လာပြီဆိုရင်ဒီဟာတွေကိုရှင်းမယ်။ဒီမလိုတာတွေအကုန်လုံးရှင်းမှာပေါ့နော်။ဆိုတော့အဲ့ဒါကိုတန်းရှင်းလုပ်မယ်ဆိုရင်ဘေးမှာ clear log ဆိုတာလေးကိုနှိပ်လိုက်ပါ။ပြီးတော့ရင်ကိုကတန်းရှင်းလုပ်မှာလေ။ဒါတွေကိုမသိမ်းခြင်းမသိမ်းဘူး။ရိုးရိုးပဲ clear လုပ်မှာမလို့ clear အောင်နှိပ်လိုက်။ဆိုတော့သူဒါရှင်းသွားပြီ။ပြီးတော့ရင် security ကိုထပ်ဖွင့် security ကိုလည်းဖွင့်ဆိုတော့ဒါတွေအကုန်လုံးကိုပဲရှင်းမယ်။ဆိုတော့အဲ့ဒါလည်း clear log သွားရင် clear okay ဒီတော့ရင်နောက်တစ်ခု setup ကိုလည်းနှိပ်လိုက်ပါ setup ကနှိပ်တော့ရှိတယ်နော် okay မရှိရင်နောက်တစ်ခုသွားမယ် system okay system ထဲမှာလို့ရှိတယ်ဆိုတော့ system ထဲကဟာလို့လည်း clear log နှိပ်လိုက်ပါဒီ clearတိုင်း forwarded event ကိုတစ်ချက်နေကြည့်လိုက်မရှိဘူးဆိုတော့ဟုတ်ပြီဒါဆိုရင်ဒီဥစ္စာတော့ရပြီအဲဆိုရင်ပြန်ပေးလိုက်ပါပြီးရင်နောက်ထပ်တစ်နေရာကျတော့ this PC ကိုဖွင့်လိုက်မယ် this PC ကိုဖွင့်လိုက်ပြီးတော့ရင် CD ရှိရပေါ့နော်ဆိုတော့ SC ပေါ်မှာ C drive ပေါ်မှာ right click လေးနှိပ်မယ် right click နှိပ်ပြီးတော့ properties ကိုနှိပ်မယ်ပြီးတော့ရင် this clean app ဟာလေးနှိပ်လိုက်ပါခဏတော့စောင့်အောင်ပေါ့နော် okay သူစပြီးတော့လုပ်နေပြီ okay clean app ဒီဟာကိုနှိပ်လိုက်ပေါ့နော် clean app system file okay ပြီးသွားပြီအဲဆိုရင် okay နှိပ်လိုက်ပေါ့နော်okay delete fileဒါပေါ့နော်အဲဆိုရင် okay ပဲပြီးလိုက်တော့ပြီးတော့ရင်နောက်တစ်ခါဒီဘက်ကိုလည်း right click လေးနှိပ်လိုက် right click လေးနှိပ်ပြီးတော့ရင် properties ကိုနှိပ်ပါသူ့ကိုလည်းအဲ့လိုပဲ disk clean app ကိုနှိပ်လိုက် okay ပေါ်လာပြီပြီးတော့ရင် clean app system fileဒါရင် okay ပေါ့နော်နှိပ်လိုက် delete file ကြပါပြီ okay အဲဆိုရင်ပြီးပြီဆိုတော့ဒါလည်းပြီးသွားပြီဆိုတော့နောက်ထပ်တစ်နည်းဆိုတာနောက်ထပ်လောက်ရမှာပေါ့နော်နောက်ထပ်ကတော့window နဲ့ run box လေးကိုခေါ်လိုက်ပါပြီးတော့ရင်ဒီထဲမှာ prefetch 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 လို့ရိုက်ထည့်လိုက်ပါပြီးရင် okay ပြီးမယ်continue ကိုနှိပ်လိုက်ပါနော် continue ကိုနှိပ်လိုက် okay ဟုတ်ပြီဒါတွေအကုန်လုံးကိုဖြတ်မယ်ဆိုတော့ control A ဆက်လက်မှတ်လိုက်အကုန်လုံးဆက်လက်မှတ်လိုက် control A နဲ့ဆက်လက်မှတ်ပြီးတော့ right click နှိပ်မယ်ပြီးရင်တော့ delete ကိုနှိပ်ပါokay ဒီလိုမျိုးဖြတ်လို့မရတဲ့ file တွေပေါ်လာတယ်ဆိုရင်လည်းရရင် skip သွားပေးလိုက်ပေါ့နော်ဖြတ်မရတာ use မဖြတ်နဲ့ဖြတ်လို့မရဘူးဆိုရင်သူကိုကြော်လိုက် skip လုပ်လိုက်ပေါ့နော် okay ဟုတ်ပြီအဲ့ဒါပြီးသွားပြီဆိုတော့နောက်တစ်ခါ run box ထပ်ခေါ်မယ် window နဲ့ R နဲ့ကိုတွဲနှိပ်ဒီတစ်ခါကျတော့ temporary file ပေါ့နော် temporary TEMP ဆိုပြီးတော့ရိုက်ထည့်မယ် TEMP လို့ရိုက်ထည့်လိုက်ပါပြီးသွားရင် okay ပြီးလိုက်
ဒီထဲမှာလည်းမလိုတာတွေအကုန်လုံးဖြတ်မှာမလို့ control A နဲ့ select all လုပ်လိုက်ပြီးတော့ရင် right click delete နှိပ်ပါပြီးရင် skip ပေါ့နော်ဒီလိုမျိုး file ကြီးဆိုရင်တော့ရတယ် skip တာလုပ်လိုက်ပေါ့အဲ့လိုပြောလိုက်မယ် skip ရတယ် skip okay ဟုတ်ပြီတခုနောက်တစ်ခါကလည်း run box လေးကိုထပ်ကုန်မယ် window နဲ့ R နဲ့ကိုနှိပ်လိုက်ဒီခါကျတော့ဆွမ်းနာရိုက်ထားတဲ့ TEMP ရဲ့ရှေ့မှာ percent လေးထည့်လိုက်မယ် percent temp နောက်တစ်ခါနောက်မှာလည်း percent ထည့်မယ် percent temp percent အဲ့လိုလေးရိုက်လိုက်ပါပြီးရင် okay ပြီးပါမယ်ပြီးဒီထဲမှာရှိတဲ့ဟာတွေအကုန်လုံးဖြတ်မှာမလို့ control A နဲ့ select all လုပ်လိုက်ပြီးတော့ right click နှိပ်မယ်ပြီးရင် delete နှိပ်မယ် okay skip ပေါ့နော်မရတဲ့ဟာတွေတော့ skip နေလိုက်ဟုတ်ပြီဆိုတော့ရပြီပြီးတော့ရင်နောက်တစ်ခါကျတော့ window နဲ့ R လေးထပ်ပြီးတော့နှိပ်လိုက်တာဒီတစ်ခါကျတော့ recent recent ဆိုပြီးတော့ဖွင့်လိုက်မယ် recent ဆိုပြီးတော့ဖွင့်လိုက်ပါဆိုတော့ recent ထဲမှာတော့ဘာမှရှိမနေဘူးရှိမနေတော့ရတယ်မဖြတ်တော့ဘူးเนาะရှိနေရဆိုရင်လည်းဆိုတော့လည်း control E နဲ့အကုန်လုံး select all လုပ်ပြီးတော့ delete နှိပ်လိုက်ဟုတ်မယ်နော် okay ဆိုတော့ရပြီဆိုတော့ refresh လုပ်ချင်တဲ့ဒီ set ပေါ်မှာ refresh လုပ်ချင်တဲ့ဆိုရင်လည်း right click refresh အဲ့ဒါကို shortcut အနေနဲ့က keyboard က F5 ကိုနှိပ်လဲရတယ်ဒါကတော့ refresh ဆိုတော့ရပါပြီဒါဆိုရင် set ထဲမှာမလိုအပ်တဲ့ file တွေကိုရှင်းပြီးသွားပြီပေါ့နော်ဆိုတော့ဒီဗီဒီယိုတွေကတော့လောက်ပါပဲနောက်ဗီဒီယိုမှာတွေ့ပါမယ်